question. ตุ๊กกัมบิเตเจติโกเกติชาโลไดนิทากัมเนปมูลิโนเตปเจตแตนยินเนตแตนยินกะเตตุงยินอเนสูเตเนปาวินจินเตกะตัมบะติบิเนติซิวติจาระบะยงกัมโพงะเนมะโตเตติกะซูเนติเมียวะจามะงามะพะนะนาเนเนเจโทตวินเนเฉิงซูงะกะบะลากะปาละลูซิลูแมนเนตะระวะงะนามะทาเจชาละเอลูตูยองเตนาเตงะกะคาละจามะอเนนะซุปะโลคันเลลูมะตวยบะนามะอะโจเนซุตุเปียนเลยูเตกะตวาระดิวแตนเนยูเตเนมูมะมันเปบูเนเลลูเร ဟုတ်ရင်ကြောက်ဖို့ရှိပေါ်ရတယ်ဘယ်လူစနဲ့ငနူတွေစောပဒါထွက်တာလူတံပိုးမွေနဲ့စုပြန်ပြုတ်တာလူတံပိုးဟုတ်လားအသာကြတဲ့သူကလေးတယောက်မှာပြီးရှောက်လဲနေတယ်လဲကြတဲ့ကစုံချာညီမဲတဲ့ကြောင့်ကစားတဲ့မတော့ခါမူရဲ့စီနေတဲ့ကြတဲ့ညမလာလူစုဝဲရမူရဲ့စီနေတဲ့ကြတဲ့ညမလာလူစုဝဲရေရှောင်ရှိလို့ပြောတယ်မြတ်တက်တက်စက်ပြတွေကမြည်ရစမလာဖြစ်ပါမင်းပါနဲ့ကမာနေ ရှောင်ရှိလို့ပြောတယ်မြတ်တက်တက်စက်ပြတွေကမြည်ရစမလာဖြစ်ပါမင်းပါနဲ့ကမာနေအျော်ပီထားလို့ကောင်းမဖို့လေးတွားတဲ့လူတွေအတော်လေးများတဲ့အကြောင်းတကူဖို့ပီတွားမယ်ရန်ညိုးရန်သာဆိုတာကရော့ချင်းများတဲ့မင်းရှော်ပီတွားလဲဝင်းကိုပြောမတွေးထားနဲ့လူချင်းချင်းလည်းကောင်းဝါမှာဖုန်းတပြင်းပြင်းနဲ့ဘာတူတင်းပြင်းနဲ့ပြောတဲ့ကြားကတော့တော့မောဟာမီးတွေရှူတွင်းရင်မဖြူရင်ညစ်တဲ့လူတကူတွင်းမှာတင်းတဲ့ကခုတွ
ကိုစိတ်ဖြစ်လူမှုရေးစိတ်နဲ့တကြတဲ့ညမလာလူစုဝေးလူမှုရေးစိတ်နဲ့တကြတဲ့ညမလာလူစုဝေးရုပ်ရှင်ရှိလို့ပြောတယ်မြတ်တက်သက်ပြတွေကမြည်အစမလာဖြစ်ပါမင်းပါနဲ့ကမာနေလူတွေရှာရုံရှိလို့ပြောတယ်မြတ်တက်သက်ပြတွေကမြည်အစမလာဖြစ်ပါမင်းပါနဲ့ကမာနေဒီလူဝစီတော့ထဲပေါ်ချင်းရံမန်းတန်းတွေတို့တိတ်ထားခဲ့ ကြတဲ့မချက်တရားတကမောနေမောင်မတော်တွေတဲမကရှောက်လဲချင်းတဲ့ချင်းချင်းတော်တွေမောတွေထားကမတော်တွေတမောတွေမကြတာတွေကိုရောချင်မွားကကြောပြမျောနေရတဲ့ကျုပ်ဘတ်တုတ်ကမြင့်ကျဲတကမုန်ချန်နေဝင်ခဲ့လူမှုရေးစိတ်နဲ့တကြတဲ့ညမလာလူစုဝေးလူမှုရေးစိတ်နဲ့တကြတဲ့ညမလာလူစုဝေးရှာရုံရှိလို့ပြောတယ်မြတ်တက်သက်ပြတွေကမြည်အစမလာဖြစ်ပါမင်းပါနဲ့ကမာနေ